ဒီပူယိုလေးကို ကြည့်နေတဲ့သူတွေထဲမှာ တနင်္ဂနွေ တနင်္လာအင်္ကာကျတပ်ပရီစနေဒီနေ့နဲ့၅ခုပါမယ်ဆိုရင် မကြခင်ချိန်တို့မှာရောက်လာမယ်6လပိုင်းဆိုတဲ့ကာလအတွင်းမှာထူးထူးခြားခြားကောင်းမွန်လာမယ်နေ့နဲ့နေ့ဖြစ်တယ်လို့သတ်မှတ်လို့ရတယ်ဆိုတော့တနင်္ဂနွေတနင်္လာအင်္ကာကျတပ်ပရီစနေစသဖြင့်ဒီနေ့နဲ့၅ခုအနေနဲ့ကကိုးလပိုင်းအတွက်ကံကောင်းတဲ့နေ့နဲ့အနေနဲ့ရက်တည်နေတာမျိုးဖြစ်တဲ့အတွက်ကြောင့်ဒါမိမိအနေနဲ့ခုနှစ်လပိုင်း၈လပိုင်းဆိုတဲ့ကာလအတွင်းမှာအစင်မပြေမှုတွေများကြုံတွေ့နေ
ားတဲ့ကိစ္စလေးတွေဆိုလို့ရှိရင်တဖြည်းဖြည်းလေးနဲ့ကောင်းမွန်လာမယ်ဆိုတဲ့အတိုင်းအတာမှာကိုရည်ရွယ်ချက်တွေအကောင့်တယ်ပေါ်လို့ရလာမယ်ကိုလုံးနေတဲ့အရာလေးတွေတဖြည်းဖြည်းလေးနဲ့အဆင်ပြေလာမယ်ကိုကအခုလက်ရှိဆိုတဲ့ကာလအတွင်းမှာတခုခုကိုကကြိုးစားနေတဲ့ကိုတခုခုလုံးစရာလေးတွေရှိနေတယ်ဆိုလဲအဆင်ပြေချောမွေ့သွားမယ်ဆိုတဲ့အနေထားမှာကြံ့ညာနေတဲ့ကိစ္စအခက်အခဲလေးတွေများနေတဲ့ကိစ္စအားလုံးဒီပါကောင်းမွန်တဲ့အပိုင်းကိုရောက်ရှိလာမှာဖြစ်ပါတယ်ဆိုတော့တနင်္ဂနွေတနင်္လာအင်္ဂါကြာတပရိစနေစသဖြင့်ဒီနေ့နဲ့၅ခုလုံးကကံကောင်းတာဆိုတော့ညံ့နေတာဆိုလို့ရှိရင်ဘုတ်တစ်ခုနဲ့တောက်ကြဒီနေ့နဲ့2ခုပဲရှိနေမှာဆိုတော့ဘုတ်ဓုသသမီးတောက်ကြသသမီးဒီနေ့နဲ့2ခုကလွဲလို့တခြားနေ့နဲ့နေအားလုံး6လပဲဆိုတဲ့ကာလတွင်မှာကောင်းမွန်တဲ့ဘက်ကိုရောက်ရှိနေမှာဖြစ်ပါတယ်ကျွန်တော်တို့ပြက်ကြတဲ့နေ့မှာသွားကြည့်မယ်ဆိုလဲအဲ့ဒီတနင်္ဂနွေတနင်္လာအင်္ဂါကြတဲ့ဘရီစနေစသဖြင့်ဒီနေ့နဲ့နေအားလုံးအကုန်လုံးကပြက်တရားနေ့တစ်ခုမှမပါဘူးပြက်တရားဖြစ်နေတဲ့နေ့တွေဆိုလို့ရှိရင်မိတ်ဆွေ6လပိုင်းမှာပြက်ကနေမှာကြည့်ကြည့်လိုက်ဘုံတခုနဲ့တောက်ကြအဲ့နေ့တွေကလွန်ရင်ကျန်တဲ့နေ့တွေကလွန်ရက်တွေကအကုန်လုံးကကောင်းတဲ့နေ့တွေကြီးပဲဖြစ်နေမှာဆိုတော့ဟို6လပိုင်းမှာကိုကအရေးကြီးကိစ္စတစ်ခုခုလုပ်ရမယ်6လပိုင်းဆိုကာလအတွင်းမှာတစ်ခုခုစီစဉ်ဆောင်ရွက်စရာလေးတွေရှိမယ်ဆိုရင်အဲ့ဒီဘုံတခုနေ့နဲ့တောက်ကြနေ့ကိုရှောင်းတခြားနေ့တွေမှာလည်းအကုန်လုံးလုပ်လို့ရတယ်စီစဉ်လို့ရတယ်အရေးကြီးကိစ္စစကားတွေပဲပြောမယ်အရေးကြီးကိစ္စတစ်ခုခုဆုံးဖြတ်ချက်ချရမယ်ဆိုတဲ့အနေအထားတွေမှာဘုံတခုနဲ့တောက်ကြအဲ့နေ့နှစ်ခုပဲရှောင်းမှာတခြားနေ့တွေအကုန်လုံးကအဆင်ပြေတယ်လို့ပြောလို့ရတယ်ဘုံတခုနဲ့တောက်ကြမကောင်းဘူးဆိုတော့ကျန်တဲ့ရတွေကကောင်းတဲ့ဘက်မှာပါလာတယ်ဆိုတဲ့သဘောတရားပေါ့အဲသူကမကောင်းဘူးလို့လည်းအတိအကျလို့ပြောလို့မရဘူးသူကပုံမှန်အချိန်နည်းမျိုးလောက်ပဲရှိနေတာအရင်ကြီးကောင်းတဲ့အပိုင်ကိုမပါလာတာပဲရှိတယ်ဒီဘုံတခုနဲ့တောက်ကြနေရတော့ပုံမှန်အချိန်နည်းလေးပဲသွားနေတာဒီလိုသဘောတရားပေါ့ဆိုတော့ဒီဘုံတခုနဲ့တောက်ကြလွယ်လို့တခြားနေ့နဲ့အားလုံးနှီးပါကောင်းတဲ့အပိုင်ကိုရောက်ရှိလာတာဖြစ်ပါတယ်ဆိုတော့များသောအားဖြင့်ကတော့ဒီတနင်္ဂနွေတနင်္လာအင်္ဂါကြတဲ့ Brisbane နေစသဖြင့်ဒီနေ့နဲ့နေအားလုံးကကိုယ့်အနေနဲ့ထူးခြားမှုလေးတွေဒါမမျှော်လင့်ဘဲနဲ့ကြုံလာတတ်တယ်အကိုဖြစ်မှဖြစ်ပါမလားအကိုလုံနိုင်ပါမလားစသဖြင့်စိုးရိမ်နေရတဲ့ပြဿနာလေးတွေကလည်းဖြေရှင်းလို့ရလာမယ်ဆိုတဲ့အနေထားမှာအဲ့လိုဘလို့ကိစ္စပဲကြုံရကြုံရအဲ့လိုမျိုးကိုယ့်အနေနဲ့ဟိုတည်တည်ဆရာလေးကြော်လွားပြီးတော့ဖြတ်ကျော်သွားနိုင်မယ်ကာလာတစ်ခုလို့တတ်မှတ်လို့ရတယ်ကိုယ့်အနေနဲ့ပင်ပန်းလို့မို့လို့စိတ်တွေအယံကိုပင်ပန်းနေပြီးတော့မှနားနေခြင်းနဲ့အခိုက်အတန့်မျိုးလေးတွေဖြစ်တတ်တယ်ဆိုပေမဲ့လည်းအဲ့လိုမျိုးကိုယ့်အနေနဲ့ငါစူးစမ်းမှရမယ်ငါလုံမှရမယ်စသဖြင့်ဒီလိုမျိုးစိတ်မျိုးလေးတွေတဖွာဖွာဖြစ်လာပြီးတော့မှအဆင်ပြေသွားမယ်ဆိုတဲ့အတိုင်းအတာမှာကိုယ့်အနေနဲ့ကိုယ့်ရဲ့အခြေအနေကိုပြန်လည်သုံးသပ်ပြီးတော့မှအောင်မြင်မှုစီကိုရောက်ရှိသွားမယ်ဆိုတဲ့အတိုင်းအတာမှာတက်ရောက်နေတာဖြစ်ပါတယ်။အလောက်ကနေနဲ့ပတ်သက်လို့ကတော့ကောင်းမွန်နေဆိုတဲ့သဘောတရားကိုသွားတာဆိုတော့ကိုယ်ပိုင်လုပ်ငန်းလောက်ကနေတဲ့သူတွေရောဝန်ထမ်းပိုင်းလောက်ကနေတဲ့သူတွေရောအားလုံးကတော့ကောင်းတဲ့ပတ်လီမှာရှိတယ်။တခုပြဿနာရှိတာကကိုယ်ပိုင်လုပ်ငန်းလောက်ကနေတဲ့သူတွေကအလောက်ကနေဆက်ဆက်လို့အဆင်ပြေလာတာဖြစ်တဲ့အတွက်ကြောင့်ပိုပြီးမှတော့ပင်ပန်းရမယ်ဆိုတော့စိတ်ပန်းလူပန်းဖြစ်စရာလေးတွေဒါများစွာကြုံလာရတဲ့ဆိုတဲ့အနေထားဆိုတော့တနင်္ဂနွေတနင်္လာအင်္ဂါကြာတပရိစနေစသဖြင့်ဒီနေ့နဲ့နေအားလုံးနှီးပါကိုယ်ပိုင်လုပ်ငန်းလုပ်ကင်နေသူတွေပါမယ်ဆိုရင်ပင်ပန်းစရာလေးတွေအခက်ခဲလေးတွေကြုံရမှာတော့မှန်တယ်ဒါပေမဲ့အဲ့လိုမျိုးအခက်ခဲလေးတွေကိုနင်းကြော်ဖြတ်ပြီးတော့မှကောင်းမွန်တဲ့ဘက်ကိုရောက်ရှိတော့မှဖြစ်တယ်အလောက်ကနေပတ်သက်လာတဲ့ကောင်းလာတာဆိုတော့သူကငွေကြေးပိုင်းနဲ့ဆက်ဆက်လို့လေကောင်းတဲ့အပိုင်းနဲ့မပါလာတာပေါ့အလောက်ကနေပတ်သက်လို့အရေးကြီးတဲ့ကိစ္စတွေဆုံးဖြတ်ချက်ချမယ်ဆိုရင်လေကောင်းမွန်နေဆိုတဲ့အနေထားမျိုးတွေတွေ့ရတယ်လုပ်ငန်းတွေပြန်ဆောက်ဖို့လုပ်ငန်းတွေပြန်ကြိုးစားဖို့လုပ်ငန်းတွေပြန်ထူထောင်မှုအတွက်ဒီကိုယ့်ရဲ့အလောက်ကိုင်းနဲ့ဆက်ဆက်လို့ကြီးကြီးမားမားတခုခုအပြောင်းလဲလောက်ရမယ်ကိစ္စမျိုးတွေဆိုရင်လည်းပို့ပြီးတော့မှအစဉ်ပြေအောင်မြင်လာမယ်ဆိုတော့အတိုင်းအတာမျိုးမှာအလောက်ကိုင်းဘိုင်းနဲ့ပတ်သက်တာတော့တကယ်ကိုအားရစရာကောင်းတဲ့အခိုက်အတန့်တွေငါအရင်တုန်းကတော့ဘလို့အကြောင်းလေးမျိုးလေးကြောင့်အစဉ်မပြေခဲ့ဘူး okay ဒါလေးကမှန်တယ်အစဉ်မပြေခဲ့ဘူးဒါပေမဲ့ငါအခုဒီကိုလာပဲကိုရောက်ပြီဆိုတာနဲ့ငါပြန်ကြိုးစားတော့မယ်ငါဘလို့မျိုးပြန်စမယ်ဘယ်အရာတွေကိုငါဘလို့လေးလှုပ်လိုက်မယ်စသဖြင့်အဲ့လိုမျိုးကိုယ့်ရဲ့အုံနောက်ထဲအတွေးတွေတဲမှာခါစသူကအဲ့လိုကိုယ့်ရဲ့ဖြစ်ချင်တဲ့အရာလေးတွေတဖြည်းဖြည်းနဲ့ပေါ်လာမယ်ဆိုတဲ့အတိုင်းနဲ့မှာကိုယ့်ရဲ့စိတ်ထဲမှာဖြစ်ချင်တဲ့အရာလှုပ်ချင်တဲ့အရာကိုဥတည်ပြီးတော့မှလှုပ်လိုက်တာပိုကောင်းတယ်သူများတွေအကြံဉာဏ်ပေးတဲ့ဟာတွေဆိုတာထက်ကိုယ့်စိတ်ထဲမှာကိုယ်လှုပ်ကိုယ်လှုပ်ချင်နေတဲ့အရာတွေကိုလှုပ်ချလိုက်တာကကိုယ့်အတွက်ပိုအဆင်ပြေသွားမယ်ဆိုတဲ့အတိုင်းအတာမျိုးလေးပါတယ်ဒီအတွက်ကြောင့်ကိုလာမယ်ဆိုတဲ့ကာလကကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာကိုဥစားပေးပြီးတော့မှလှုပ်ရတဲ့အရာတွေကပိုအတွက်ပိုကောင်းမှာကိုယ့်ရဲ့စိတ်လေးနဲ့စဉ်းစားဆုံးဖြတ်ဝေဖန်ပိုင်းခြားပြီးတော့မှလှုပ်တာကကိုယ့်အတွက်ပိုအဆင်ပြေမယ်လို့သတ်မှတ်ရတာဖြစ်ပါတယ်ဒီအတွက်ကြောင့်လူအများနဲ့ဆက်ဆက်ရတဲ့လုပ်ငန်းတွေမှာနည်းနည်းလေးဝေခွဲရခက်ခဲရတဲ့ကိစ္စလေးတွေကိုယ့်ရဲ့အောက်လက်ငယ်သားတွေနဲ့ကိုယ်နဲ့ညနိုင်ရတဲ့ခက်တဲ့ပြဿနာလေးတွေဒီလိုပုံစံလေးတွေကြုံရတတ်တယ်ဝန်ထမ်းပိုင်းလောက်ကင်နေတဲ့သူတွေအနေနဲ့ကကျတော့အလောက်ကင်နဲ့ဆက်ဆက်ပြီးတော့မှအပြောင်းလဲတွေပါလေလှုပ်ဖို့အတွက်ဆိုရင်ကိုးလာမယ်ဆိုတဲ့ကာလကမကောင်းသေးဘူးတင်းငိန်တဲ့ကာလလေးဖြစ်နေတဲ့အတွက်ကြောင့်
ကိုလောက်မယ်ဆိုကာလာတွင်းမှာအဲ့လိုမျိုးကိုလက်ရှိရှိရင်းသွဲကိုလုံးနေတဲ့လုပ်ငန်းလက်ရှိရှိရင်းသွဲကိုကြိုးစားနေတဲ့အရာဒါလေးတွေကိုပဲဆက်လုပ်သွားတာကကိုအတွက်ပိုအဆင်ပြေမယ်အလောက်ကနေပတ်သက်လို့ဝန်ထမ်းပိုင်းလောက်ကနေတဲ့သူတွေအနေနဲ့ကအကြီးကဲနဲ့ကိုနဲ့အကြာအဆင်မပြေတာလေးတွေဆိုရင်လည်းပြန်အဆင်ပြေသွားနိုင်ခြင်းရှိတယ်ဒါပေမဲ့အကြီးကဲနဲ့ကိုနဲ့အကြာမှာတစုံတရာအောက်ကတစ်ခုလေးပြောလိုက်လို့စိတ်ကတိကောက်ဖြစ်ဆိုသွားစရာလေးတွေစိုးရိမ်စရာလေးတွေဒီလိုပုံစံလေးတွေအနေနဲ့အများတော့ကြုံရတတ်တယ်ဒါပေမဲ့အရင်ဆိုးဆိုးဝါးကြီးမဟုတ်ဘူးကောင်းမွန်တဲ့ဘက်ကိုပဲသွားနေတာဆိုတော့ဒီတနင်္ဂနွေတွေတနင်္ဂနွေအင်ကာကြာတာရီစနေစသဖြင့်ဒီနေ့နဲ့၅ခုလုံးအားလုံးနှီးပါအလောက်ကိုင်နဲ့ပတ်သက်လို့ကတော့ထူးထူးခြားခြားတိုးတက်ပြောင်းမလဲကောင်းမွန်လာမယ့်ကာလတစ်ခုလို့သတ်မှတ်ရတာဖြစ်ပါတယ်ငွေကြေးပိုင်းနဲ့ပတ်သက်တဲ့ကံအခြေအနေကိုကြည့်မယ်ဆိုလို့ရှိရင်ကောင်းတဲ့အပိုင်းကိုပါတယ်ဒါပေမဲ့ तू ကငွေဝင်တာလည်းများသလိုငွေထွက်တာလည်းများတတ်တယ်ငွေပြန်ကုန်ပြီဆိုလို့ရှိရင်လည်း तू ကကိုယ့်အတွက်တည်းငွေကုန်တာမဟုတ်ဘဲနဲ့ကိုယ့်အနားမှာရှိတဲ့လူတွေကိုယ့်ရဲ့မိသားစုအတွက်တည်းအော်အမေအဖေမေကဘယ်လိုဖြစ်လို့အနော်ကိုယ့်ရဲ့ညီညီမတွေကဘယ်လိုဖြစ်လို့မလို့ကိုယ့်ရဲ့မိသားစုကဘယ်လိုလေးတွေအခက်အခဲလေးတွေကြုံရလို့ကိုကဘယ်လိုလေးတွေကူညီပေးရတာစသဖြင့်ဒီလိုသဘောတရားလေးတွေကြောင့်ငွေကုန်သွားတာမျိုးလေးတွေများတတ်တယ်အဲ့အတွက်ကြောင့်ငွေကြေးပိုင်းနဲ့ဆက်ဆက်လို့ကကြတော့ကိုယ့်အတွက်တည်းမဟုတ်ဘဲနဲ့တခြားသူတွေအတွက်မှာပါငွေကုန်ကြီးကြများစရာမျိုးလေးတွေဖြစ်တတ်တယ်ဒါပေမဲ့ငွေကတော့ပြန်ဝင်နေပါပဲဆိုတော့အလောက်ကန်ရလဲသူကတစ်ဖက်ကအဆင်ပြေတယ်အလောက်ကန်အဆင်ပြေတဲ့အတွက်ကြောင့်ငွေကြီးမနဲ့ပတ်သက်တာလည်းအဆင်ပြေတယ်ဆိုတော့အလောက်ကန်အဆင်ပြေတဲ့အတွက်ကြောင့်ဒီကိုယ့်အနေနဲ့ဒီငွေကြီးနဲ့ပတ်သက်တဲ့အခက်အခဲလေးတွေဆိုတဲ့သူကဖြည့်ရှင်းဖို့အတွက်လမ်းစာလေးတွေပေါ်လာပါငွေကြီးနဲ့ပတ်သက်လို့ကြံ့ကြံ့နေတဲ့ငွေလေးတွေဒါရတာရှိတဲ့ငွေတွေချိန်ထားထားတဲ့ငွေတွေဆိုလို့ရှိရင်လည်းသူကပြန်လဲတိုးတက်ကောင်းမွန်အောင်ကြိုးစားဖို့အတွက်ခွင့်လန်းလေးတွေပေါ်လာမယ်ဆိုတဲ့သဘောတရားဆိုတော့အကျွေးတွေနည်းနည်းလေးအဆင်မပြေဖြစ်နေတဲ့သို့မဟုတ်အကျွေးပြန်ရဖို့ရှိတယ်ဒီလိုလူတွေအနေနဲ့ကလည်းကိုယ့်အနေနဲ့သတင်းကောင်းလေးတွေကြားရနိုင်နိုင်တယ်ငွေကြေးနဲ့ပတ်သက်တဲ့ကံကောင်းတာဆိုတော့ငွေကြေးပိုင်းဆိုင်ရာနဲ့ဆက်ဆက်ရတဲ့လုပ်ငန်းတွေလည်းအဆင်ပြေလာတယ်အဲတချို့ဆိုရှိတယ်ဗျာပတ်စံတွေပဲ6ရက်9လမျိုးလောက်ကင်နေသူတွေရှိတယ်ဒီလိုလူတွေအနေနဲ့လည်းအနေနဲ့အများကြီးတော့ကောင်းမွန်တဲ့ဘက်ကိုရောက်ရှိလာမှာဖြစ်ပါတယ်ဝင်ငွေနဲ့ထွက်ငွေနဲ့မညီဖြစ်တဲ့သဘောတရားလေးရှိတဲ့အတွက်ကြောင့်ပစ္စည်းကြီးကြီးမားမားကြီးတွေဝယ်ရမယ်တခုခုငွေအပြောင်များအသုံးစွဲပြီးတော့မှပြုလုပ်စီစဉ်ရမယ်အလုပ်ကိစ္စမျိုးဒါနဲ့ဆက်ဆက်ရင်တော့ငွေကြေးသုံးတဲ့နေရာမှာတစ်ချက်တော့တည်ထားပေးရမှာသူကမကောင်းတော့မဟုတ်ဘူးဗျာကောင်းတော့ကောင်းဒါပေမဲ့ငွေကြေးအမြောက်အများလောက်ရမယ်ကိစ္စမျိုးဆိုလို့ရှိရင်သူကနည်းနည်းလေးတည်ထားတဲ့နေဆိုတဲ့အပိုင်းတွေမှာပါတယ်ဆောင်းဆောင်းအပိုင်းတွေစင်စရာအပိုင်းတွေဒီငွေကြေးပိုင်းနဲ့ဆက်ဆက်လို့တခုခုပြောရဆိုတာညှိရနိုင်ရမယ်နေရာမျိုးလေးတွေမှာအခက်ခဲကတုကတောက်ဖြစ်စရာလေးတွေကြုံရတဲ့သဘောတရားလို့ပြောရမှာဖြစ်တယ်ဆိုတော့ငွေကြေးပိုင်းကမကောင်းလားဆိုတော့လည်းမကောင်းလည်းမဟုတ်ပါဘူးကောင်းလေကောင်းတယ်အဲသူကတစ်ဖက်ကလည်းနည်းနည်းလေးလည်းပြန်ညံ့နေတာဆိုတော့ဝင်တာတစ်ကြောင်ထွက်တာတစ်ကြောင်အဲ့လိုမျိုးကတော့သူကညီနေမယ်ဆိုတဲ့သဘောတရားမြစ်တိုင်းနဲ့ပတ်သက်တဲ့ကံကြမ္မာကိုလေ့လာရမယ်ဆိုရင်ချစ်သူရည်သားတွေအနေနဲ့ကဒါကောင်းမွန်နေဆိုတဲ့သဘောတရားလေးတက်ရောက်လာတာဖြစ်တယ်ဒီအတွက်ကြောင့်အချစ်ရင်းနဲ့ဆက်ဆက်လို့အစင်မပြေရတဲ့ပြဿနာအခက်ခဲလေးတွေကြုံနေရတဲ့ပြဿနာတွေအနေနဲ့ဖြေရှင်းလို့ရလာမယ်ဆိုတဲ့အတိုင်းဒါမှကိုယ့်ရဲ့ချစ်သူရည်သားနဲ့ကိုယ်နဲ့အကြမ်းမှဖြစ်ပေါ်နေတဲ့ပြဿနာလေးတွေကိုအေးအေးဆေးဆေးတည်တည်ချာချာလေးကြီးနိုင်စကားတွေပါပြီးပြန်ပြောရင်းနဲ့အဆင်ပြေသွားတဲ့အခိုက်အတန့်မျိုးလေးတွေဖြစ်လာနိုင်တယ်။တခုပြဿနာရှိတာကအဆက်အသွယ်ပြတ်နေတာဟာတို့လုံးဝကြီးပြတ်တောက်နေတာဟာတို့ဒီလိုလူတွေအနေနဲ့ကကြတော့ရှင်းပြလေးပို့ရှုပ်လေးဖြစ်နေတတ်တယ်။ကျွန်တော်ဆိုလိုရင်းဟာဆိုလိုတော့နားလည်တာမသိဘူး။သူကအဲ့လိုမျိုးတဲရက်တယောက်နဲ့အခုလက်ရှိမှာအဆင်မပြေနေဘူးပုံမှန်ပေါ့ဗျာနော်ပုံမှန်အဆင်မပြေနေဘူးပုံမှန်အခက်ခဲလေးတွေဖြစ်နေတယ်ဒီလိုရတယ်ဆိုတော့ဖြည့်ရှင်းလို့ရတယ်ဒါပေမဲ့လုံးဝကြီးပြတ်တောက်နေတာတို့တရားတော်နဲ့ကြားထဲမှာတခုခုကိစ္စတခုပေါ်မှာမူတည်ပြီးတော့မှဝေးကွာနေတာမျိုးတို့တရားတော်နဲ့အဆက်သွယ်ပြတ်သွားတာဒီလိုလူတွေအနေနဲ့ကကြတော့ရှင်းပြလေးပို့ရှုပ်လေးရှင်းပြလေးပို့ရှုပ်လေးအဲ့လိုပုံစံဖြစ်နေတတ်တာဆိုတော့ကိုလောက်မယ်ဆိုတဲ့ကာလာမကအချင်းနဲ့ပတ်သက်တဲ့ကဲချီတွေကောင်းတယ်ချစ်သူရည်သားတွေအဆင်မပြေတာဆိုပြန်အဆင်ပြေတယ်ဒါပေမဲ့အနေဝေးတဲ့လူတွေကြတော့နည်းနည်းလေးသတိထားဖို့လိုအပ်နေမှလို့သတ်မှတ်လို့ရတယ်။ तू ကတစုံတစ်ယောက်ယောက်ကြောင့်သို့မဟုတ်တစုံတစ်ခုခုကြောင့်နှစ်ယောက်သားပြဿနာဖြစ်ရတဲ့ပုံစံနှစ်ယောက်သားစကားပြောပြီးပြောတယ်အေးစစ်စစ်ပဲကောင်းတယ်အဆင်ပြေတယ်တင့်တော်တယ်ဒါပေမဲ့နှစ်ယောက်သားစကားပြောနေရင်လည်းအဲ့လိုမျိုးတစုံတစ်ယောက်အကြောင်းကိုပြောလိုက်ရင်လည်းနှစ်ယောက်သားပြဿနာဖြစ်သွားတာတော့အရှင်ကအတိတ်ကဖြစ်ခဲ့တဲ့အကြောင်းအလေးတွေကိုပြန်ပြောရင်းနဲ့အဆင်မပြေဖြစ်သွားတာမျိုးတွေတော့အဲ့လိုမျိုးနှစ်ယောက်သားနေရင်အကောင်းဗျာနှစ်ယောက်သားကြားထဲမှာအဲ့လိုမျိုးအဖေမေညီကိုမောင်နှမတွေပါလာရင်တော့သူတို့တစုံတစ်ခုခုအကြောင်းအရာတစ်ခုခုဖြစ်သွားရင်တို့ပြဿနာတွေဖြစ်သွားတဲ့ပုံစံအဲ့လိုပုံစံမျိုးပေါ့နော်ဆိုတော့ချစ်သူရည်သားနှစ်ယောက်အနေနဲ့ကတော့ပြန်အစီပြေနိုင်တယ်အခက်ခဲလေးတွေရှိမယ်ဆိုတော့ကြော်လွားပြီးတော့မဖြတ်ကျော်လာနိုင်တယ်အရှင်နဲ့ပတ်သက်ပြီးတော့မှအိမ်တော်တွေဘာတွေပြုတ်ဖို့အတွက်စီစဉ်နေတဲ့မိတ်ဆွေတွေအနေနဲ့လည်းအိမ်တော်ပြုတ်ဖို့အတွက်စကားတွေပြောမယ်ဆိုရင်ဒါရနိုင်တယ်အဆင်ပြေနိုင်တယ်လို့ကျွန်တော်ပြောရမှာဖြစ်တယ်အနေဝင်းနေတဲ့ချစ်သူရည်သားတွေကတော့တတိထားရမှာဆိုတော့အိမ်တော်ရေးဖိုင်းကိုလေ့လာမယ်ဆိုရင်လည်းကောင်းတဲ့အပိုင်းကိုရောက်တာဆိုတော့ကိုယ်နဲ့ကိုယ့်ရဲ့အမျိုးသားအခြားဖြစ်ပေါ်နေတဲ့ပြဿနာအခက်ခဲအနှောက်အယှက်လေးတွေဆိုရင်လည်းပါရောက်သွားမှာဖြစ်ပါတယ်မြစ်တိုင်းနဲ့ပတ်သက်လို့ကဖြစ်တတ်တဲ့ပြဿနာတခုဆိုလို့ရှင် तू ကစိတ်မချတာမျိုးတို့အဲတဝင်းတူတာမျိုးအထိကတော့စိတ်မချတယ်ဆိုတဲ့ပြဿနာမျိုးကဒီကိုလောက်ပိုင်းမှာတိတိတတ်တထူးထူးခြားခြားဖြစ်လာနိုင်တယ်ဆိုတဲ့သဘောတရားတွေ့ရတယ်။နင်ကောဘာလို့မပြောတာတော့နင်ကောပြောပြီးမှလုပ်လीတို့ငါ့ကိုမတိုင်မင်ဘူးလားတို့အဲဒီလူပုံစံမျိုးလေးတွေကများသောအားဖြင့်ကြုံလာတတ်တယ်ဆိုတဲ့သဘောတရားရှိတယ်။ဒီအတွက်ကြောင့်ဒီကိုလောက်ပိုင်းဆိုကာလာမာကသတိထားရမယ့်အချက်ဆိုလို့ရှင်အဲ့လိုတယောက်နဲ့တယောက်နဲ့စိတ်မချဖြစ်တဲ့ပြဿနာဒီဟာလေးတော့တစ်ချက်တော့သတိထားဖို့လိုအပ်နေမှာချစ်သူရည်သားမရှိတဲ့သူတွေအနေနဲ့ဆိုလို့ရှင်တော့သူကချစ်သူရည်သားကရမလို့လို့တော့ဖြစ်သွားတတ်တယ်ဒါပေမဲ့တကယ်တမ်းကြောင့်လည်းမရသွားဘူးဆိုတော့ဟိုခြေကံမကောင်းနေသေးဘူးလို့ပဲပြောရမှာချစ်သူရည်သားမရှိတဲ့သူတွေအနေနဲ့ကဒီကိုလာမယ်ဆိုတဲ့ကာလာတွင်မှာတယောက်သေးပဲဒါအထီးကျန်သွားဖြတ်တန်းရမယ်
6လပိုင်းဆိုတဲ့ကာလတစ်ခုဖြစ်ပါတယ်။ပညာရေးပိုင်းနဲ့ဆက်ဆက်လို့ကတော့6လပိုင်းဆိုတဲ့ကာလအတွင်းမှာကကောင်းတယ်။နိုင်ငံခြားနဲ့ဆက်ဆက်တဲ့အကြောင်းအရာတွေ၊နိုင်ငံခြားနဲ့ဆက်ဆက်ပြီးတော့မှလုပ်ငန်းလေးတွေလုပ်နေတဲ့ကိစ္စမျိုးလေးတွေ၊သို့မဟုတ်နိုင်ငံခြားနဲ့ဆက်ဆက်တဲ့ပညာရေးပိုင်းဆိုင်ရာကိစ္စမျိုးလေးတွေဒါကောင်းမွန်တဲ့ဘက်ကိုသွားရတယ်။အဲဒါကြောင့်နိုင်ငံခြားနဲ့ဆက်ဆက်တဲ့ပညာရေးကိစ္စအားလုံးဒီပါအဆင်ပြေတယ်။ကျောင်းတွေပိုင်းတက်ဖို့အတွက်၊ဆာမိုးတွေပိုင်းဖြည့်ဖို့အတွက်၊အင်တာဗျူးတွေပိုင်းဖြည့်ဖို့အတွက်၊ကြိုးစားစီစဉ်ဆောင်ရွက်နေတဲ့ကိစ္စလေးတွေတော်တော်များများကတော့ကောင်းတဲ့အပိုင်းကိုပြောင်းတယ်။အဲဒါကြောင့်ပညာရေးပိုင်းနဲ့ပတ်သက်လို့ကသင်တဲ့အစ်စ်တွေတက်ဖို့ဆာမိုးတွေဖြည့်ဖို့အတွက်သင်ပညာရေးပိုင်းနဲ့ဆက်ဆက်တဲ့ပညာရေးအစ်စ်တွေတင်ယူဖို့အတွက်ဒီဒါတွေမှဆိုလဲကောင်းတယ်။ကျမကြီးနဲ့ပတ်သက်လို့ကတော့အကြီးအကဲကြီးရဲ့ကျမကြီးကိုတတိထားဖို့လိုအပ်နေမှာ။ကိုယ့်ရဲ့ကျမကြီးဆိုတာထက်ကိုယ့်ရဲ့ဘေးပတ်ဝန်းကျင်ကလူတွေရဲ့ကျမကြီးတွေကြောင့်ကိုကစိတ်နည်းနည်းလေးအဆင်မပြေဖြစ်တဲ့ပုံစံပေါ့။ဥပမာကိုကကိုယ့်ရဲ့မိဘနဲ့အတူနေတယ်ဆိုလို့ရှိရင်ကိုကကိုယ့်နဲ့ကိုနေရာတော့ပြဿနာမရှိတော့ကောင်းမယ်။ဒါပေမဲ့ကိုယ့်ရဲ့ညီမလေးကဘယ်လိုပြဿနာဖြစ်လို့အမေကဘယ်လိုမျိုးယောဂလေးတွေဖြစ်လို့မလို့စိတ်ပူပန်ရတာဥပမာတစုံတစ်ယောက်ကိုကိုကစေကန်လိုက်ပို့နေရတာအဲဆက်သဖြင့်ဒါလိုပြောရတဲ့အခိုက်အတန့်မျိုးတွေတော့ဖြစ်တတ်တယ်ပေါ့ဗျာ။အဲဒါကြောင့်ဒီကျမကြီးပိုင်းဆိုင်ရာနဲ့ဆက်ဆက်လို့ကတော့ကိုအနားမှာရှိတဲ့လူတွေနဲ့ပတ်သက်ရင်ဒါတတိထားဖို့လိုအပ်ပါမယ်။များသောအားဖြင့်တော့ကိုထက်အသက်ကြီးပါအသက်ကြီးဝါကြီးအကြီးကြီးတွေဆက်သဖြင့်ဒါတွေနဲ့ဆက်ဆက်လို့ဒါပို့ပြီးတော့မှတတိထားမယ်အခိုက်အတန့်ဖြစ်ပါတယ်။တခြားသောအကြမ်းမရေးပိုင်းနဲ့ပတ်သက်လို့ကတော့အရင်ကြီးသူဝိုင်းတော့မရှိဘူး။အရင်သူဝိုင်းဖြစ်နေတဲ့ပုံစံမျိုးတော့မရှိဘူး။ဆိုတော့တင့်တော်ရအစဉ်ပြေတဲ့ကောင်းမွန်တဲ့ပေါ့။ဆိုတော့ကိုလာပိုင်းနဲ့ပတ်သက်လို့ကထူးခြားတဲ့ဟောချက်လေးတစ်ခုအနေနဲ့ကဒီပြည်ပမှာရောက်နေပြီးတော့မှလုပ်ငန်းတွေပိုင်းရှာနေတဲ့မိတ်ဆွေဒါမျိုးတွေဆိုလည်းကိုအနေနဲ့အခွင့်အမ်းကောင်းလေးတွေပေါ်လာနိုင်တယ်။နောက်တစ်ခုကဒီဟိုပါပေါ့လုပ်ငန်းတွေပိုင်းအဲ့လိုမျိုးတစ်ခုခုပေါ့နော်လုပ်ငန်းတွေစဖို့အတွက်ကြိုးစားမယ်ဆိုတဲ့လူတွေအနေနဲ့လည်းပို့ပြီးတော့မှအစဉ်ပြေနိုင်တယ်။နိုင်ငံခြားနဲ့ဆက်ဆက်တဲ့ကိစ္စတွေဒါမျိုးတွေနဲ့ပတ်သက်လို့ကြိုးစားမယ်ဆိုတဲ့အစဉ်ပြေလာနိုင်ကိပို့များတယ်။ပတ်သက်နေပိုင်းပျောက်တာတို့သို့မဟုတ်ပစ္စည်းတွေပိုင်းပျောက်တာတို့သတ်မြင်ဒီလိုပုံစံလေးတွေဖြစ်တတ်တယ်ဒါလေးတော့တစ်ချက်တော့တတိထားပေးရမှာရှိတယ်။ကိုလာပိုင်းဆိုရယ်ကာလာအတွင်းမှာကများသောအားဖြင့်ကတော့သူကတည်တည်ချာချာစဉ်းစားပြီးတော့မှဆုံးဖြတ်ချမယ်ကာလာဖြစ်တဲ့အတွက်မလို့ရပဲလှုပ်လှုပ်ခေါင်းအေးအေးထားပြီးတော့မှစဉ်းစားတာကကိုအတွက်ပူကောင်းတယ်။ခီးရီပိုင်းထွက်ဖို့အတွက်လည်းကိုလာပိုင်းကကောင်းတဲ့ကာလာတစ်ခုဖြစ်တယ်။ဆိုတော့ခီးရီပိုင်းထွက်ချင်တဲ့စိတ်တွေပါလေဖြစ်နေတတ်တယ်ပေါ့နော်။ဆိုတော့ဒါလေးတွေတော့ဒါအထူးဟောချက်လေးအနေနဲ့သတ်မှတ်ရမှာဖြစ်ပါတယ်။ Okay ဆိုတော့အခုလက်ရှိကျွန်တော်ပြောပြပေးသွားတဲ့အကြောင်းအရာလေးတွေကဒါကျွန်တော်တို့တလင်းကိုတလင်းနဲ့အင်ကာကျတပရိစနေဆက်တဲ့ပြင်ဒီနေ့နဲ့၅ခုအတွက်ကျွန်တော်တို့ဒီ6လပိုင်းဆိုကာလာတွေမှာကဲအချီနီနဲ့အကျိုးအကြောင်းလေးတွေကိုကျွန်တော်ဆက်ဆက်ပြီးတော့မှပြောပြပေးတော့တာဖြစ်ပါတယ်ခင်ဗျာအားလုံးကျေးဇူးများတင်ပါတယ်